Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့21ရက်9လ2024ညနေပိုင်းသတင်းကိုကျွန်တော်တင်ဆက်ပေးချင်ပါတယ်เนาะအဲ့တော့ဒီသတင်းထဲမှာဘာတွေပါမလဲဆိုတော့ဒီစင်ကူးမျိုးကဒီဖမ်းမစည်းရမိတဲ့စစ်တုံးမန်းနေဖြစ်တယ်ပေါ့เนาะဒီဘုံမူကြီးတွေဘူကြီးတွေဘူဟာမူကြီးတွေပေါ့เนาะစစ်တုံးမန်းနေရဲ့သူတို့ရဲ့ interview ကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะဒါအပြင်ကျွန်တော်တို့ဒီကိုစီပြောထားတဲ့သတင်းတွေရဲ့နောက်ထပ်ကျွန်တော်တို့တခြားသတင်းတွေကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးဒီသတင်းတစ်ပုဒ်ကိုစပြီးကြည့်လိုက်အောင်เนาะအဲ့ဒါဘာလဲဆိုတော့မန္တလေးတိုင်းတွင် KIA တပ်ဖွဲ့များပါပူးပေါင်းတိုက်ခိုက်နေပြီးအင်းနဲ့ရွာတာဝါရင်စခန်းကိုသိမ်းပိုက်ရရှိဆိုတဲ့သတင်းပဲဖြစ်ပါရယ်နော်အဲ့တော့ဒီတာဝါရင်စခန်းထိသိမ်းပိုက်ရရှိထားတဲ့သတင်းလေးပဲဖြစ်ပါရယ်နော်အခုမန္တလေးတိုင်းမှာ KIA တပ်ဖွဲ့တွေပါပါတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါရယ်အဲ့တော့ဒီအပြည့်ရတာတွေမရတာတွေမသိဘူးနော်တော်တော်စေတော့ဒီမန္တလေးသားတော့ရောက်လာပါနော်အဲ့တော့ဒီမှာလိုရထားလဲဆိုတော့ဒီတပိတ်ချင်းထဲကတိုက်ပွဲတွေမှာ KIA ဥဆောင်ပြီးတိုက်နေပါတယ်တဲ့အခုရထားတဲ့စခန်းအပြင်အခြားထိုးစစ်ဆင်နေတဲ့စခန်းတွေလည်းရှိပါတယ်ဆိုပြီးမှရေးထားဖြစ်ပါတယ်နော်အားရစရာကောင်းပါတယ်နော်အဲ့တော့မကြခင်မန်းလေးတော့ရောက်မဲ့အခြေအနေမှာရှိနေပါပြီနော်ဇူလိုင်လ20ရက်နေ့မနက်9နာရီခွဲဝင်းကျင်မှာ Operation Run အမည်နဲ့ဝင်ရောက်တိုက်ခိုက်ခဲ့ပြီးနိုင်ငံရေးအကျဉ်းသားတွေအပါအဝင်အကျဉ်းသား62ယောက်ကိုကယ်ထုတ်နိုင်တယ်လို့ Chinland Defense Force Haka CDF Haka စီကနေသိရှိရပါတယ်အဲ့ဒီတိုက်ခိုက်မှုမှာရဲလေးယောက်သေဆုံးပြီးအများအပြားထဏ်ရာရခဲ့တယ်လို့လက်နက်ခဲအနေနဲ့သိမ်းဆဲနိုင်ခဲ့တယ်လို့ CDF ဟာခါရဲ့ပြောရေးဆိုခွင့်ရှိသူတယောက်က DVB ကပြောပါတယ်။အဲ့ဒီစခန်းကနေဖမ်းဆီးချုံနောက်ခံရရသူအမျိုးသား49ယောက်နဲ့အမျိုးသမီး73ယောက်တို့ကိုကယ်ထုတ်နိုင်တယ်လို့သိရှိရပါတယ်။ချင်းပြည်နယ်မတူပီမြို့သိမ်းတိုက်ပွဲအတွင်းကလည်းစစ်ကောင်စီကဖမ်းဆီးထားတဲ့နိုင်ငံရေးအကျဉ်းသား73ဦးကိုလည်းကယ်ထုတ်နိုင်ခဲ့တယ်လို့ချင်းပြည်ကာကွယ်ရေးတပ်ဖွဲ့မတူပီတပ်မဟာတပ်ကထုတ်ပြန်ထားပါတယ်ရှင်။ကဲနိုင်ချင်းတွေကိုကယ်ထုတ်နိုင်တော့တကယ်ဝမ်းသာစရာကောင်းတယ်เนาะမတရားခံရတာတွေဒါအများတော့เนาะဟုတ်ပြီကျွန်တော်တို့တင်ပို့ထက်ကြည့်လာเนาะအဲ့ဒါကတော့စင်ကူးမြို့သိမ်းတိုက်ပွဲမှာဖမ်းဆီးရမိတဲ့ဒီစစ်ဗိုလ်ကြီးတွေရဲ့ဒီထွက်ဆိုချက်ပေါ့เนาะဆက်ကြည့်လာเนาะ93000တန်းမှုတောင်းဆက်ဆောင်ပါတယ်စင်ကူးမြို့ကိုဗိုလ်ကြီးအောင်မင်းကိုလာချော်တဲ့တပတ်လောက်ရှိပါနေတာပင်နေကြီးစခန်းကြာတော့ကျွန်တော်တို့ဒီလိုကိုတို့ပြီးတော့စစ်စင်တောင်းနေဆက်ဆောင်ခိုင်းတာဖြစ်ပါတယ်အဲစင်ကူးမြို့တိုက်ပွဲမှာကျွန်တော်တို့လည်းဒါလူမျိုးတောင်းဆက်ဆောင်ပြီးတော့ဒါပေါ့နောက်ဆုံးတော့ဆုံးပါပြရပါတော့အဲ့မှာတရားရင်းဖူးရင်းနဲ့ဒီရောက်ရှိလာတာတက်ကတော့ဟိုမန်နေဂျာကလေးချင်းတက်တော့ပါအဲ့တော့ကျွန်တော်စင်ကူးမျိုးနဲ့ဘုံမှုအောင်ကြုံစီပုံဝင်တေးပြပြပီတောင်းကိုထမ်းဆောင်ပါတယ်အဓိကတောင်းထမ်းဆောင်တော့လေဘက်ဟိုလေဘက်အုပ်ချုပ်ရေးတောင်းဝင်လေးကိုထမ်းဆောင်ပေးရတာပေါ့အဲ့တော့ကျွန်တော်တို့ဒီပင်လေးစကန်ကြောက်ပြီးတဲ့ချိန်မှာ900ပုံနဲ့900တန်းနေရင်ကစစ်ကူလိုက်တာတဲ့စစ်ကူလိုက်ရပြီးတော့ကျွန်တော်တို့စင်ကူးမျိုးနဲ့စင်ကူးမျိုးနဲ့ဟိုရန်တိုက်လိုက်တဲ့အချိန်မှာဒီဘောကျွန်တော်စင်ကူးမျိုးနဲ့တိုက်ခိုက်ခံတဲ့အချိန်မှာဘောကောင်းမှုအတွက်ပြင်ဆင်ဆောင်ရွက်တာတွေဆောင်ရွက်ခဲ့ပါတယ်အဲ့ချိန်မှာစင်ကူးမျိုးနဲ့ဟိုဒါနှစ်ရက်တိုက်ခိုက်ပြီးတဲ့အချိန်မှာကျွန်တော်တို့ဒီအေရမီကိုဖျက်ပြီးတော့ကျွန်တော်ဆုတ်ပါလာတဲ့အချိန်မှာပဲအဲဒီကဝင်ရဲတွေ့ပြီးတော့ညတွေ့ရခြင်းဖြစ်ပါတယ်အဲဒီတွေ့တဲ့အချိန်မှာလည်းကျွန်တော်တို့ဟိုအဖွဲ့တွေကိုဟိုရင်းနေတာတွေအဲ့ဒီရည်ရည်တာမျိုးအနေဆုံးလို့ပြတာမျိုးတော့မရှိပါဘူးလူလူပုံတကနဲ့အညီလူသားဆက်သွားပဲဆက်ဆံပြီးပါတယ်တန်ရတာလေးမျိုးလည်းရှင်းမှုကြခြင်းဆောင်ရွက်ပြီးပါတယ်ခုရှိတယ်ဗျာဟိုဟိုမတ်လောက်တာလူထိတော်မဆက်ထားဘူးနော်ရုပ်လူတွေရတယ်တန်ဖို့တော့ထောက်လာရှိပါဟုတ်လားရှင်မောဆိုတာဥပဒေမပြင်ပါလို့လည်းလောက်တာတွေပါတယ်ဘာလဲချီတော်ရှိတယ်ဆိုပါတယ်ဘာလို့အဲ့လိုလဲရှားရှိတော်မဟုတ်ဘူးကြာအများကြီးရှိဟုတ်ကဲ့ကျွန်တော်စီကဆံမတဲ့လင်းကျင်းတာမျိုးတွေဒီတစ်ပတ်လောက်တာအများကြီးရှိဟိုဘက်ကျေးဇူးတော်ရအောင်လို့ပဲပါတယ်တက်တဲ့ဒါစုတွေတက်သွားကြရတယ်အများကြီးဒီစုတွေဖြစ်စရာအဆိုးဆုံးပဲဘာလို့ဆိုရလဲတော့ကြည့်ကြတယ်ကျွန်တော်တို့ရဲ့တောင်းလို့စီးနေတော့ရှိနေလို့ဆိုဟုတ်တယ်ဒီသားကြီးကအဲ့လိုမျိုးစုဟိုလိုသူဆောင်းနဲ့စစ်တာကျွန်တော်နဲ့စစ်ပါတိုက်ကြမယ်ဒီရကျဲလက်ကောင်ခံရမယ်ဟုတ်တယ်မလားဒါကျွန်တော်တန်းသိခံတယ်ဘာလို့စအဲ့လိုမျိုးရှိပါမလဲမဆိုင်တာလေးဒီလိုပတ်မနေဘူးနော်အဲ့လိုမျိုးပူစားတယ်ဒီကောင်လေးအများကြီးလုပ်ပြီးဘယ်ပြူစုံမှမကျင်ဘူးခုဆိုရင်လည်းသူတို့ဒီသက်ဘာမလို့ခိုးရတယ်ကျွန်တော်တို့လည်းရင်းသိတာတော်ဝပြီးဝင်ရအောင်လို့တော့ပြည်သူများတော့သက်ရှင်နေကြတယ်အများကြီးသူတို့လောက်ပါတယ်လို့ပြောရတယ်။ကျောင်းဝခွင့်လို့ပြရတယ်အများကြီးဆိုအများကြီးလို့ဆိုတော့လည်းလည်းမကြည့်တော့ငါတို့ရဲ့အဲ့လိုမျိုးဒီပြည်သူစစ်တွေနဲ့ပတ်သက်ပြီးတော့ဘောလှုပ်ထားလို့မရဘူးဆိုတော့ပြောရှင်။ဟုတ်နော်။တင်းပြီးပြောပါလို့စစ်ကောင်စီဖွဲ့လုံးဝဤသူမထောက်ခံရခြင်းဒီကအကြောင်းရင်းရ။မြန်မာတို့ပြောထားတဲ့ဤသူစစ်တွေကစစ်ရဆမှုတွေတင်းတင်းချိုးဖောက်ကြတော့ဒီကကွန်မန်ဒါပေါ်မှာလာပြီးတော့မှဒီကဆက်ကစားအုပ်စုခုလိုမုန်းခံရတာ။အခုကကျွန်တော်မေးချင်တာလည်းရှိတယ်။အားလို့ဖြေပြီးပါဦး။အဲဒါကတော့အကြီးဆုံးနော်ဒါကအကြီးဆုံးပို့နေတယ်ပါလေ။ဆောင်းလေးကိုပါ။ငါကိုအောင်မေးဖို့လည်းနေပြီ။
哦，就那对劲啊，一句话就我当时也都没喊。体重呢？哎呦，没瘦几多，哎，多面不不多变啊。就话你没瘦，哎，你没瘦的，根本不多变啊，来随便啦，喏。一句话。那然后什么不能？这太阳单个，单日的，三日的对吧？这说话就，他都单，这他就是单日，他都是不满足于了，就他就下班。我拢是开一 A 公文样本啦，维修我做嘞公文就好了，那个公文没样给你修了嘛，然后好了啊 ，A 公文下他们家没修了，啊，工作不好，然后做完了，那个给我用什么药啊？然后比如啊，标烧来烧到，那个就是啊，就是说白，然后做完做完了，那个还是帮助一下治疗吧。然后这种状况嘞，都叫从有那叫，啊，总叫这叫老叫，估计在那个标不起了。他那个是打哪去了？你看谁呀？然后嘞，你都搞了一个，然后你都搞了一个，这都搞完出来扛着呢，你到时候商量点。你学习的时候嘞，你都每个月来的时候，就那里，不能不搞。然后我讲的地方，其实要往外走走，你稍微就跑那么久了。我这里是啊，连带一个我们这样的都想买地，你比如你房子就行了，你要看下啥地都没地，反正你刚想就行。然后我讲了，不如这三个月的时候，稍微扛一下，不能。嗯，就那路段那个事情嘞，那我比对宝马嘞，他干啥的嘞？那我路段那个事情我了，老有路段的。那天没过来没什么，可能碰到多的，维修嘞好不？维修嘞，毕竟这种小孩儿难免心里要不看嘛。那我有没放过他嘛？但那个过他了，对不对？第一，他是后来。我那是打的，我那是打的，就那也打的，是打的，国家的。哎嘛，那我们的这里啊，也要新人弄，要压力，这个多去，我领的，我维修他领的，我对维修他领的。哎呦，那个哈，当年不比赛，比赛。哎呦，牛顿那应该都他领的，我来他嘛，当年比赛领的。这个东西啊，只能出来了解的，所以出来的声音，工作人员特别没修的，还有我们刚拿到的地，哎呦，是不一样的。不如我们刚拿的地呢，那每个农我们农村那个不如都开展，哎呦，它差得的多嘞，是的。不，那个设备、机械啥的，天天呀在说，那个修，我为你叫努力，你当时就是的，哎，你不会的。人类的这段子也是一段子，他弟弟也会啊，会呢，会路的，把啥个啥得的，会，我马上这边留言，这边。哪招的？好吧，对不对？我知道我们家都，就是说啊，一直拢去补的，对吧？呀，一直拢上补的，你家当然，你家都是人家说一直拢上补的，对吧？还有修的这个，老师呢，一直拢上的是修水呢，人家说的再来一起吧，你修了咯，出来就行了。哪一来嘛？我们家家好了，因为这个厂，我另外一个啥，这个龙头他的手上他的啥啦，我的，大家我那边有货，不行。给呢？哎，你没修啦？都里修了，喏，都第第第年修家的，去年嘛修完，喏，哎，把上修了，龙梅的干嘛？他家修开呢，就是碰上的标价对的，喏。是想，是比较了嘛？哎，特别多吧的什么？你哎，讲开的，哎，我都要米太修了嘛，也是也没修到，都到去年修完，喏，都里了。OK， 咱们第一个，喏，第十多万年，他手机呢，不代表手机今年修呢，啊，给他买了电脑玩呢，手机里玩，他妈的，咱们啊，罗今年办理的票比他便宜呢。OK， 咱们拿这故事标出来，等你查到资料，喏。表呢？路表他啦，阿古的看，他比着表面比表，那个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 ，那好的。到那年的嘛呢，牛呢牛的苦，对吧？石坎的苦，对吧？来，阿妈把老体阿哥看你家的，好的嘛啦。石灰的缸，对了钱，比多的把老体表你嘞。然后那起，馒头里那辛苦牛呢哦，对吧？我的，你比多呢，俺是那雷买没挂巴着嘞，给，啊，把老阿哥对的冷冷的呀，了，上房下房问别阿妈对的单，喏，把路过偏你嘞。好了，阿哥那起，咱那馒头里单 BDS 啦，喏。
เนาะปฐมาอ๋องอ่ะลงอ่ะไม่ทิ่มัดท่าอูดราหรอกอกูละบายอถ้วยมาดิตีนั้นกูซ้อลาล่ะเนาะอกูส่วนยินสิงคูမြို့เนี่ยโหลงอ่ะอเป้วอ่ะทิ้งชุบไปมันดลีอ่ะแกอะတော့มิ้นอ๋องหลายอ่ะတော့ลลอเซ่บาญาณีได้เฉยมาจนเราเป็ดอชังก็ตูเยก้องนี่ก็တော့สะค้านนี่ตะคู่บี้ตะคู่မြို့นี่ตะคู่ตะคู่เต็งนี่จะตอหลั่นเยด้วยยันอายะผู้ก้องมาเลยเนาะอะတော့มันดลีที่ซิ้นล่ะบีဒီဘက်ကလည်းရိုးမကြောကိုရောက်လာပြီရန်ကုန်ထမ်းမှလည်း UG တွေကပြည့်နေတယ်မင်းအောင်နိုင်ရေကဲဘယ်နိုင်ငံကိုပြေးဖို့ရည်ရွယ်ထားလဲမေးရဖို့ဖြစ်နေတယ်တည်င်းတက်တာကအင်းလေးပြည်သူ့ကာကွယ်ဖွဲ့ IDPF အမှတ်စဉ်အဲတိုင်းနံပါတ်1009အပတ်စဉ်ကိုတင်နန်းစင်းပွဲကိုလည်းနော်ဆိုရှယ်မီဒီယာမှာပလူပြန်းနေတယ်ဟုတ်တယ်ပြည်သူတွေမှန်တယ်မင်းအောင်နိုင်อูเมียออนไลน์ขะมาหลุดตามาเดลุเปาะกันเมปี่ดูเนตะกาเดยัดติแค่พี่รอดีอานาเต้งเนสิกก้องซองสั่นจิ่นจะเมซูยิงอะกุโลเตเคยะเดสิตตาดิเตเคยะเดเยดิไม่เตอูดาใบ้งาโรกเนาะงาโรกอเม็บไปยะหิงงาโรกสิตตากว่าอเม็บไปอกုံลุกะเดซูรอหลุบบ่เล็ดชิสิตตาบ้องบะหลอกเตวาบิเด62กะแลจုံแก่บัวพี่88มาแล้วจုံแก่บัวพี่62มาว่า88มาอ๋อยันอินอ้าဆိုတော့เนาะကျွန်တော်တို့လက်ယုံတက်ကိုရှေ့တန်းပို့ရတယ်ဆိုတော့ထုံးစံမရှိခဲ့ဘူးမြမစစ်တပ်မှာလက်ယုံတက်ဆိုတာကပ္ပစလို့နယ်လက်ဆက်ဆံရေးလို့စိုက်ကြိုးရေးလို့မွေးမြူရေးလို့အင်ဂျင်နီယာတို့ဒရိုနီယာတွေမှာကြာနေတဲ့လက်ယုံတက်ဆိုတာစစ်တိုက်ကတာထုံးစံမရှိဘူးဒါပေမဲ့အခုမင်းအောင်လှိုင်လက်ထက်မှာလက်ယုံတက်တွေပါမျိုးတုံးလို့ပြည်သူတွေစစ်မှုမထမ်းမနေရဆိုပြီးတော့တွေးတဲ့ပြည်သူဖမ်းပြီးတော့စစ်သွားတိုက်ခိုင်းတဲ့အဆင့်ဖြစ်နေပြီတပ်မတော်စစ်စေးရုံကဆရာဝန်တောင်တိုက်နေရပြီနော်အဲ့တော့ဓာမျိုးတွေကိုမှကျွန်တော်တို့ကပြအောင်လုပ်ရင်လုပ်မလုပ်လို့ရှိရင်ဒီမင်းအောင်နိုင်လို့ကောင်မျိုးအောင်မှာအကုန်လုံးကိုဘွားတွေကိုအတက်တွေကိုသတိကြမှာလားနော်ဘာပဲဖြစ်ဖြစ်ပြည်သူကတော့အဆုံးစီသွားနိုင်တယ်ပြည်သူရဲ့ရှိတဲ့နေရာမှာပြည်သူရှိမှာပဲဘာဖြစ်လို့လဲလက်ရှိမန္တလေးတိုင်းစင်ကူးမြို့နယ်မှာတိုက်ဝါတဲ့ PDF တွေဆိုတာတချိန်ကဘယ်အဖွဲ့စည်းတည်းမှမဟုတ်ဘူးเนาะပြည်သူတွေကပြည်သူပဲသူတို့တွေကဘီလျက်ခုံမှာထိုင်းနေတဲ့ကလေးတွေစာတင်ကျောင်းထဲမှာစာတင်နေတဲ့ကလေးတွေစေထိုးအပ်ကင်ပြီးတော့ဆရာဝန်အဲ့ဒီစေကျောင်းတက်နေတဲ့ကလေးတွေเนาะလက်ဖေးဆိုင်မှာထိုင်းနေတဲ့ကလေးတွေဂိမ်းနေနေတဲ့ကလေးတွေဒါပေမဲ့ခုနကပြောသလိုပြည်သူရဲ့အာဏာကိုမတရားယူရတဲ့အချိန်မှာပြည်သူကမခံတော့ဘူးမခံတော့လက်နက်ထားကင်အဲ့တော့လက်နက်ကင်ထားတဲ့တီတူကို PDF လို့ခေါ်တာအဲ့တော့ PDF ရှိတဲ့နေရာမှာတီတူရှိမှာပဲတီတူရှိတဲ့နေရာမှာ PDF ရှိမှာပဲ PDF နဲ့တီတူဆိုတာဘယ်လိုခွဲမှခွဲလို့မရတဲ့တခုတည်းတော့အရာပဲအဲ့တော့တီတူနဲ့ရံဖြစ်နေတဲ့မင်းအွန်လိုင်းစစ်တပ်ဒီပွဲမှမျိုးမပြုတ်ရင်ဘယ်ပွဲမှပြုတ်เสียမလို့ခင်ဗျားတို့အချိန်မှီသေးတယ်နော်မှီသေးတယ်တိုက်ပွဲတိုင်းတိုင်းဖြစ်မှကြီကုံမှဆိုရင်တော့မမှီတော့ဘူးတိုက်ပွဲမဖြစ်ခင်စက်တွေလာပါကြိုက်တဲ့နေရာပြောနီးစက်ရတန်ရင်စကန်းနဲ့ချိတ်ပေးမယ်ခမားတို့မှလက်နဲ့ပါလာလို့ရှိရင်အဲ့ဒီလက်နဲ့ကတန်ဖိုးကြောက်ဒီနီးမြှောက်နှံဖို့ငွေပါရအောင်မယ်သိလားအေးအဲ့ဒါအောင်မှမင်းတို့မဝင်ဘူးဆိုလဲကိုအကြောင်းနဲ့ကိုဒါပေမဲ့လို့နောက်ဆုံးအချိန်ကျရင်တော့စောတီးလို့မရဘူးစစ်ရာဇဝဲမှုဆိုတာဟိုအောက်ကစစ်သားလေးရဆက်ပြီးတော့မင်းအောင်နိုင်လို့စစ်ကောင်းဆောင်အထိရာဇဝဲမှုကိုရင်ဆိုင်ရပါတယ်နော်အဲ့တော့တော်လန်ရေပြီးတဲ့အထိအသက်ရှင်သွားမယ်ဆိုရင်လေကိုကျူးလွန်ခဲ့တဲ့ရာဇဝင်းမှုတွေဟာဒီတိုင်းမပြောက်သွားဘူးဆိုတော့တည်င်းကောင်းပါအပ်ပါတယ်ခမညာနော်မန္တလေးတိုင်းစစ်ကူးမြို့နယ်ကိုတိုက်စစ်ခွေးကင်းစင်မြို့နယ်ဖြစ်အောင်တိုက်ပေးကြတဲ့နော်ကျွန်တော်တို့ရဲ့တူရဲကောင်းတွေအားလုံးဘေးရန်ကင်းပြီးတော့ကျန်းမာကြပါစေလို့ပောက်ကိုတော်နဲ့ဝါတဝါကိုလည်းခေါ်ပေးလိုက်ပါရေဆက်တွန်းချအမျှပေးဝေပါဦးလို့ကဲဒါတော့ကိုစီးရပြီလို့ဖြစ်ပါတယ်နော်တကင်းကင်းအော်နေတဲ့ခုံလေးအကြောင်းကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်သူတို့ပြောတာတွေနဲ့လက်ရှိဖြစ်ပျက်တွေနဲ့အဖြစ်ပျက်တွေနဲ့ဘလို့ကွာချလဲဒီခုံလေးကိုကျွန်တော်အံ့ဩမဆုံးတာပါဘောနော်ကဲမပြောသင့်ပါဘူးအရင်ဆုံးကြည့်လိုက်အောင်ကဲပြင်းဦးလွင်ကို20ရက်နေဝင်တိုက်မယ်ဆိုလို့ပြေးစရာနေရာမရှိဖြစ်နေတဲ့တော့ဘုန်းကြီးတကောင်ပါပြောလဲအရှင်သာတော်ပြမယုံရင်တိုက်ကြည့်လိုက်အရင်ပြအောင်ပြည်သူလူတွေအားလုံးတောင်းတောင်းပြားပြခုံပေါက်ပြီးတော့မှအဲ့မှာတက်မတော်ကိုချိုးဆိုလိုက်မယ်ပြည်သူလူကတောင်းတောင်းဖြတ်ဖြားနေတက်မတော်ကိုဝင်ပြီးတော့စစ်တပ်ကိုအမြင့်ဖြတ်ကြလိုက်မယ်ချင်းလိုက်အောင်
တာမငါတို့တက်မတော့ဓမ္မငါတို့နိုင်ငံတော်ငါတို့နိုင်ငံတော်ကာကွယ်နေတက်မတော့ငါတို့တည်ငင်နေနဲ့ပြစ်တာတက်မတော့ကဘလို့အစွမ်းစားကြည့်တယ်ဆိုတာကိုပြည်သူလူထုယုံကြည်မှဖြစ်တယ်အဲ့တော့ဒီလာကျိုးတိုက်ပွဲကိုအမြန်ဆုံးအပြတ်တိုက်ပြီးတော့အပြတ်ချိန်မိုးမှာလာကျိုးတိုက်ပွဲကိုအမြန်ဆုံးအပြတ်တိုက်ပြီးအပြတ်ချိန်မိုးမှာလို့ဇော်ဖုံးရင်ပြောလိုက်တဲ့အပြီးမှာတောင်းကျမ်းသူတွေရဲ့လက်ရှိကြည့်နေတဲ့စကန်တွေကိုအကုန်လုံးဘုံကျက်ပြီးအမြင့်ပြတ်ပြေခြင်းကံအဲ့လိုပြောပြီးမှ MNDA ကအမှန်ငါရက်ကောကပြည်သူစစ်အိမ်ကိုဝင်ရောက်ပြီးပိုက်လိုက်ဘခေါ်ပါစီဘခေါ်ဟိုးအိုးရှယ်ဤနော်ခင်ဗျပြည်သူစစ်ခေါင်းဆောင်အိမ်ပါကနော်မင်းသားကွန်ချာအဲ့လိုက်ဘာတွေ့နော်အဲ့ချင်းနန်းတော်ကြာအဲ့လိုထပ်ပြီးတော့တင်းရပြီးမှဇော်ဘိုးကြီးကလာရှိုးကိုဘာညာပါညာလို့ပြောပြီးမှထပ်ပြီးတော့ကျက်ကျက်ဟုတ်ကဲ့ဟာနော်ကျက်ဆိုပြီးသိကောင်းဆောင်အိမ်ကိုကျက်ရတာတွေကိုပုံပြစ်ဆောင်လောက်နေချမ်းသာလည်းမသိဘူးအမှန်ငါးချက်ကွက်ပြီးသိကောင်းဆောင်ကျက်ဆိုပြီးသိအမှန်ဒီတက်ကဝင်ရောက်တိတ်ပိုက်ဖိတ်ပိတ်ကျောပါချိုးဘာဖြစ်လို့မနက်ထုံးကြီးအမြဲတကွာရတူလားဟုတ်လားဘဝအဲ့လိုပြောပြီးပါပဲထပ်ပြီးတော့ MNDA ကလာရှိုးတိုက်ပွဲမှာတိတ်စီရမိတဲ့လက်နက်တွေကိုထုတ်ပြန်လိုက်ဇော်ဖော်ရမလို့လက်နက်တွေရှင်းနော်ညင်းနော်လူပြတ်ကျော်ဗီဒီယိုကလစ်နဲ့ပြတာဖြစ်ပါဒီခန်းဒါမရှိတာဟုတ်ပြီနော်နောက်တစ်ကောင်လာမယ်ชาเดมาดานอกตะกองลาเวบาเปียวพี่แล้วบาดิผิดเลยเลยตอนนอกตอกตะบีดิตึกตักทีละโอเคเนาะตุ้ยเนาะสิงกูญุเนเอแบบชาเดมาดาติยอกบาเปียวเลยจนหน้าตาเปียวหน้าตาบลูเลยเนี่ยเอาบีสิงกูญุเนเนี่ยตะเบยจีญุเนเฉินนี่โหเต็มจักไปมาဖြစ်ပါတယ်สิงกูญุเนมาဒီကနေ့ညနေပိုင်းมาตับมรอกาตับมรอกาနိုင်ငံတော်အလံကိုစင်ကူးမြို့ထဲမှာပြန်ပြီးတော့လွှတ်တော်နိုင်ပြီဖြစ်ပါတယ်။ချားတယ်နော်။ကြော်စိုးဦး။ဘာလဲ?စင်ကူးမြို့နယ်ကိုတမတော်ကနိုင်ငံတော်အလံကိုပြန်လဲလွှတ်ထုတ်နိုင်တယ်လို့ကြော်စိုးဦးပြောပြီးမှာတော့တမတော်စစ်ကြောင်းတွေကစင်ကူးမြို့ထဲကိုရောက်သွားပြီ။စင်ကူးမြို့ထဲကိုရောက်တဲ့အချိန်မှာတမတော်စစ်ကြောင်းတွေကအကြမ်းဖက်သမားတွေခြေကုပ်ယူနေတာတော့ကြော်ရှင်းတယ်။ပြန်ပြီးတော့တမတော်ကပြန်ပြီးတော့ဟုတ်ပြီစင်ကူးမြို့ပေါ်မှာနိုင်ငံတော်အလံပြန်ပြီးလွှတ်ထုတ်နိုင်သွားပြီ။အဲ့တော့အကြမ်းဖက်သမားတွေမနေ့ကကြွေးကြတော့ဗျာအလားပဲစင်ကူးမျိုးဟာစစ်ကောင်စီကင်းစင်တော်မျိုးဘာမျိုးညာမျိုးတကယ်အဲတကယ်စစ်ကြောင်းတွေလည်းလာရောရှိတော့ကိုပြေးလို့တာပဲနော်အဲ့လိုအဲ့လိုအခြေအနေတခုရှိတယ်အဲ့လိုပြောပြီးပါကျော်စိုးဦးကျော်စိုးဦးဆိုတဲ့ဖြာတယ်မှာသားတွေဖြာစကားချင်းကြရည်ယူပြောပြီးမှအမ်ဒီယာ PDF ကတရားဝင်ထုတ်ပြန်ကြရစင်ကူးမန္တလေးဆိုင်ဘုတ်အောက်မှာအမရဘီရနဲ့ပူပေါင်းတက်တွေရဲ့တရားဝင်ထုတ်ပြန်ကြတဲ့အတူကြံ့ဖို့ရုပ်စင်ကူးမျိုးနဲ့ပြောက်လေလာကြည့်တာစမ်းဘွားမသေးလေလာကြည့်တာစမ်းတွေ့နော်တွေ့တယ်နော်အဲ့မှာထွေအုံရုံစင်ကူးမျိုးနဲ့တွေ့တယ်နော်တွေ့တယ်နော်အဲ့မှာစင်ကူးမျိုးဆိုင်ဖို့မျိုးအိုလော်ဗီရတော့ဘလို့ညာအောင်လည်းမသိနော်ပြောက်ကြော်စိုးဦးပြောက်ဇော်ဖို့အေးဖြာတယ်မာသားတွေဖြာစကားချင်းကြည်ကိုပြောပြီးတော့ပြည်သူလူထုကိုမလိန်နဲ့မယုံရင်တိုက်ကြည့်လိုက်အမြင့်ပြောင်းမယုံရင်တိုက်ကြည့်လိုက်အမြင့်ပြောင်းဖက်စစ်တက်ကိုဆိုတဲ့ခါကျတော့ကျော်စိုးကျော်မျိုးမင်းပူလူမပေါကူရောအဆရှိတဲ့ကောင်းနေဟာပြည်သူလူထုကိုဂျင်းထည့်ပြီးတော့ဖက်စစ်တက်ကကျတိုက်နေတဲ့ခြေတန်းမှာတိုက်နေတဲ့ကောင်တွေပါဂျင်းထဲခံနေရောဒီကောင်တွေကလာရှုပ်ကိုတိုက်လို့ပြီးမှ MDE ကဝင်သိမ်းပလိုက်ရမခမကြခင်ကြနိုင်တယ်ဘာကြောင့်လဲသိလားအဲရမခတိုင်မှုခုပြောင်းပြီးတော့ထီတော်မိုးမားလိုက်ရထီတော်မိုးလူယုံငဲကျွန့်ကျွန့်တပေါက်ကောင်ဘုံမူးကြီးဆိုးတိုးလွင်ရမခတိုင်မှုအစ်စ်ခန့်နေတယ်ဗျာအရှိကစိုးညွန့်လာစိုးတင့်အဲ့ဒီကောင်ကတော့ဖန်စီထိမ့်ပစ်လိုက်လေပိုင်းတိုင်းမှာလည်းဒီတိုင်းပဲကျွန်းတပေါက်ကောင်အောင်ခံဝင်းကိုခိုက်အရှိကစစ်တိုင်းမှုကြီးခိုင်ဘူဂျိုကြီးခိုင်ရတော့ထောင်ထဲရောက်နေလားမသာပုံနေလားမသိအခုဒီကောင်တွေကတော့ဖားလို့ဖားလို့အော်ဖြာစကားပြော
ဖြာချင်းဖြာချင်းကြံနေပြီကျွန်တော်ဗီဒီယိုဖိုင်တွေနဲ့ပြတာဖြစ်ပါဒီကနေ့ဆိုရင် MDI PDF ကရှင်ကူးမြို့နဲ့အလုံးစုံတိမ့်ပိုက်ရရှိတဲ့အတီဗျူဗီဒီယိုကလစ်တွေဓာတ်ပုံဖိုင်တွေထွက်ပေါ်လာအပြီးမှာဒီခွားမသေးတယ်ရတော့ခွားควาซาราပြောနေရဟုတ်ပြီเนาะဒါကတော့ဆီယလီမချာပြီးတော့5ဖြစ်ပါတယ်เนาะโอเคဒီညနေမှာတော့ဒီစင်ကူးမြို့နဲ့ပတ်သက်ပြီးတော့သတင်းတွေတော်တော်များများတင်ပြခဲ့တာဖြစ်ပါတယ်เนาะနောက်နေ့မှာလည်းနောက်ထပ်မြို့သိမ်းတိုက်ပွဲသတင်းတွေကိုကြီးညာပေးပါမယ်เนาะအဲ့တော့ဘယ်မြို့ဖြစ်မလဲဆိုတာကိုတော့ကျွန်တော်တို့ဆက်ပြီးတော့ကြည့်လာအောင်เนาะโอเคအစားဆုံးကြည့်ပေးတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ